အားလုံးမင်္ဂလာပါ Burmese Sky TV မှာကြိုဆိုပါရစေ။ကျွန်တော်ကတော့ဒေါ်ဆင်ပါ။ကျွန်တော်ကခန်ပါ။ Okay ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာကတော့စင်ကာပူကိုအလုပ်ဘယ်လိုလာရှာမလဲ Part 2အနေနဲ့ IT networking အကြောင်းကိုပြောရမှာဖြစ်ပါတယ်။ကျွန်တော်တကယ်ချင်းကန်ကတော့စင်ကာပူမှာ network engineer အနေနဲ့အလုပ်လုပ်နေတာဖြစ်ပါတယ်။ကန်အဲဆိုကျွန်တော်တို့စင်ကာပူက network industry အကြောင်းနည်းနည်းရှင်းပြပါအောင်။ Okay အဲကြောင့်ကျွန်တော်တို့ဒီ basically အနေနဲ့ကတော့ကျွန်တော်တို့မှာဒီ DL 4ခုခွဲထားတာပေါ့နော်။ဒီကပထမတစ်ခုကတော့ vendor, ဒုတိယတစ်ခုကတော့ distributor, ပြီးရင် reseller ရှိမယ်၊ပြီးရင် end user ရှိမယ်။အဲလို4ခုခွဲထား vendor ကတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဒီပစ္စည်းထုတ်တာပေါ့နော်ဒီ router တွေ switch တွေဒီ firewall တွေဒီတခြားဒီ security နဲ့ပတ်သက်တဲ့ product တွေထုတ်မယ်အများသောအားဖြင့်ကျွန်တော်တို့ company ဆို deal လုပ်တာတော့ဒီ US က company နဲ့ deal လုပ်တယ် Australia, Israel အဲ့လိုမျိုးလုပ်တယ်လို့ပြီးကျွန်တော်တို့ကအဲ့ဒီဟာတွေကိုကျွန်တော်တို့ဒီမှာ sole distributor စင်ဘူးတနိုင်ငံလုံးကိုယ်စားလှယ်အနေနဲ့ပြန်ရောင်းတယ်ရောင်းရင်ကျွန်တော်တို့ဒီ reseller ကိုတစ်ဆင့်ရောင်းတယ်ရောင်းတော့ reseller ကနေမှတစ်ဆင့် customer ကိုသွားပြီးတော့ပြန်ရောင်းတယ်ဘာလို့ဆိုတော့ကျွန်တော်တို့ distributor level ကနေပြီးတော့ end user ကိုတိုက်ရိုက်ကြီးသွားပြီးရောင်းလို့မရအောင်အဲ့ဒါဒီက policy အယူစားကိုယ်တိုင်ကလည်း vendor ကိုတိုက်ရိုက်သွားပြီးဝယ်လို့မရအောင်သူ DR by DR သွားတယ်အဲ့ကြတော့မလုပ်လာရှာမယ်ဆိုလို့ရှိရင်တော့ဒီ networking နဲ့လာရှာမယ်ဆိုရင်တော့ဟိုကိုဘီ bell level ကိုသွားတင်သွားရင်ကိုယ်နဲ့ပို့ပြီးတင်တော်မလဲအဲ့ဒါကိုကြိုပြီးပြင်ဆင်လာရင်ကောင်းမယ်ဘာလို့ဒီရောက်တော့မှရတဲ့အလုပ်ဝင်လို့ရတဲ့ level ဝင်လို့ပြီးတော့ကိုယ်နဲ့မကိုက်ရင်ပို့ပြီးတော့ဒုက္ခရောက်နိုင်တယ်ဘလို့အပိုင်းနေရရှာတယ်ဆိုရင်ပိုလွယ်မယ်ထင်တယ်။ Okay အဲကြတော့ basically ကတော့ကျွန်တော်တို့ကဒီ normal ဒီ engineer level မှာပေါ့နော် management ဒီ team lead ပါညာတော့မဟုတ်ဘူးပေါ့ normal engineer level မှာဆိုလို့ရှိရင်တော့ဒီ post scene နဲ့ pre scene နဲ့ဆိုပြီးနှစ်ခုရှိတယ်။ Okay အဲကြတော့တချို့ company ကအဲ့နှစ်ခုလုံးရောပြီးတော့ solution engineer အနေနဲ့ခိုင်းတာမျိုးလည်းရှိတယ်။ကျွန်တော်တို့ဆိုလို့ရှိရင် team meeting ခွဲထားတယ် post scene နဲ့ pre scene နဲ့ post scene ကတော့ကျွန်တော်တို့ဒါဟိုကျွန်တော်တို့ပို့ဆေးလောက်တယ်။ဘာလဲဆိုဒီလို project တွေလိုက်လုပ်မယ်။ data center တွေလည်းတွားပြီးတော့ project တွေလိုက်လုပ်မယ်။ဒီ customer နဲ့ဒီ project management တွေ meeting လုပ်မယ်။ဒါပေမဲ့ကိုကဒီ project အထိကော pre sale ကြတော့ဘာဖြစ်သွားလဲဆိုဒီလို project management ပါမယ်။ပြီးလို့ရှိရင်ကို sales ပါနည်းနည်းပါ။အဲ့တော့ pre sale ကတော့ကျွန်တော် definition ကပြောမယ်ဆိုတော့ technical plus ဒီ sales ပေါ့ marketing ပေါ့အဲ့လိုမျိုးဆိုတော့ကိုကပြောတာကိုအားတန်လာကိုကပြောတာကိုအားတန်တယ်တရုတ်စကားလည်းနည်းနည်းကရတယ်ဆိုလို့ရှိရင်ဒီစေးရဒီမှာငါတို့အပြင် local တွေလောက်တာများတယ် foreigner ကျွန်တော်တို့ဒီမြန်မာပြည်ထဲမှာလည်းရှိတော့ရှိတယ် language အားတန်တယ် language အားတန်ပို့ပြီးတော့ကို promote လုပ်နိုင်တယ်ဟိုလေငါအေးအဲ့လိုမျိုးပို့ပြီးရောင်းနိုင်ရောင်းတက်တယ်ပါညာဆိုရင်တော့ဒီစေးရပို့ပြီးတင်တော်တယ်လကလည်းကောင်းပါတယ် okay အဲ့ဒါဆိုရင်ဒီကိုအလုပ်လာရှာတော့မယ်ပေါ့နော်ဒီ networking tiers တခုခုအနေနဲ့လာရှာတော့မယ်ဆိုဘယ်လို certificate တွေရှိထားတင်လဲသူတို့တွေအဲ certificate ကတော့ IT မှာတော့သိတဲ့အတိုင်း certificate ကအများကြီးပဲ။ဒါကျွန်တော်လည်းအများကြီးမရှိပါဘူး။အကောင်းဆုံးကတော့ဒီ basic certificate အနေနဲ့ရောဒီ Cisco ပေါ့ CCNA, CCNP, CCIE အဲ့လိုမျိုးတွေကတခုခုကိုက process ဖြစ်ထားမယ်၊ပိုင်ဆိုင်ထားမယ်ပြီးတော့ CISSP security pass ဆိုလို့ရှိရင် CISSP အဲ့လိုမျိုးကိုကိုကဟိုရှိထားမယ်ဆိုလို့ရှိရင်တော့အလုပ်ရှာရတာပို့ပြီးတော့အဆင်ပြေတာပေါ့ဘာမှ certificate မရှိရတဲ့အစားလို့ရှိရင်တော့အဲ့ဒါဆိုရင်ထားပါတော့ဒီမြန်မာပြည်ကနေပြီးတော့တယောက်ယောက်ကအဲ့လို certificate တွေရှိတယ်ပေါ့နော်ရှိပြီးတော့ဒီစင်ကာပူ experience မရှိဘဲနဲ့လာရဲဆိုရင်ရောလာစားဘယ်လောက်လောက်ရလောက်လဲအဆင်ပြေလောက်လား experience မရှိဘဲလာမယ်ဆိုတော့ကျွန်တော်တို့အတွေ့အကြုံကပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီမှာအကြောင်းတက်တယ်ဒီမှာအကြောင်းပြီးတော့အလုပ်ရှာတယ်ဘာ experience မှမရှိဘူးမရှိတော့ဘာဖြစ်လဲဆိုတော့ဘယ်ကုမ္ပဏီမှကျွန်တော်မခေါ်ကြဘူးဒါပွင့်ရင်းတော့ပြတာအဲ့ကြတော့ဟိုဒါတော့နောက်ဆုံးကြတော့ကံကောင်းပြီးတော့ကျွန်တော်အလုပ်ရသွားတာရှိတယ်ဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့ကောင်းတာတော့ experienceညာညာရှိခဲ့တယ်အနည်းဆုံးတော့ကိုကဒီ routing switching ကိုပိုင်မယ် infra အကြောင်းကိုကောင်းကောင်းသိတယ်ဆိုတော့အလုပ်ရဖို့ကပို့ပြီးတော့လွယ်တယ်ပို့ပြီးတော့ဆင်တယ်ဒါကလည်းတောင်းလို့ကောင်းတယ်အဲဆိုတောင်းလို့ကောင်းတယ်ဆိုတော့ဘယ်လောက်လောက်တောင်းလို့ရလဲပေါ့နော် okay experience မရှိတဲ့လူတယောက်နေဥမာ fresh graduate တယောက်နေနဲ့ fresh graduate တယောက်နေနဲ့လာမယ်ဆိုလို့ရှိရင်တော့အနည်းဆုံး expert လာတာပေါ့ကျွန်တော် 2500 လောက်ကနေစပြီးတော့တောင်းလို့ရပါတယ်ဒါလို့ experience ရှိမယ်ကော base brand ပေါ်လဲမူတည်တာပေါ့နော်ဒီ infra တစ်ခုလုံးကိုထိန်းထားတဲ့ထိန်းတဲ့ experience routing switching တွေလုံးဝဆရာကြီးဖြစ်နေတယ် master level လောက်ကြီးဖြစ်နေတယ်ဆိုလို့ရှိရင်တော့ရတယ်အဲ့လို CCIE လို့ certificate မျိုးရှိထားရဲဆိုအနည်းဆုံး 4000 ကနေ 6000 လောက်ဒီဒီတိုင်းတော်တော်များပြတောင်းလိုက်လို့ရ experience လည်း 4 နဲ့ 5 နဲ့လောက်ရှိခဲ့မယ်ဆိုရင်ပေါ့နော်အဲ့လိုမျိုးတော့တချို့ပေါ့နော်တချို့ကြတော့လုံးတက်တယ်ပေါ့ဒါပေမဲ့ certificate တွေမရှိဘူးအေးအာ good question အဲ့လိုဆိုရင်အဲ့လိုမျိုးဆိုလို့ရှိရင်ကြတော့ဘယ်လိုပြောရမလဲတချို့ဒီမှာကျွန်တော်တို့ဒီ local ဟိုတချို့ customer တွေဆိုလည်းရှိတယ် certificate တွေအများကြီးရှိတယ်ဒါပေမဲ့တကယ်တမ်းလုံးလုံးတော့ကြတော့ရန်ဟိုဘယ်လိုမလဲ active မဖြစ်တဲ့လူတွေရှိတယ်တချို့ကြတော့လည်း experience ကဟိုဘယ်လိုမလဲဟို experience ရှိတယ် certificate မရှိဘူးပို့ပြီးတော့လုံနိုင်တာမျိုးတွေလည်းရှိတယ်အဲ့တော့ depend ဆိုတော့နှစ်ခုလုံး balance ဖြစ်နေတော့ကောင်းတယ်ဘာလို့ဆိုတော့အလုပ်ရောက်တော့ experience ရှိရင်အလုပ်ရမှာဒါပေမဲ့
ပေါ် level ဆက်တက်မယ် senior level တက်မယ် team level တက်မယ် principal level တက်မယ်အဲ့လိုမျိုး manager level တက်မယ်အားမူကြရင်သူက certificate ကိုပြန်ကြည့်တယ် certificate မရှိဘူးဆိုရင်တော့သူဘယ်လောက်ပဲတော်နေတော်နေပြအောင်ဆွဲတင်လို့တိတ်မလွယ်ဘူးပေါ့ okay အဲ့လိုမျိုးရှိပါတယ်အဲ့တော့ကြတော့အခုကျွန်တော်တို့ဒီနေ့ပြောရတဲ့အကြောင်းအရာတွေကိုပြန်ပြီးတော့ summary လုပ်ပြခြင်းနဲ့ဆိုရင်ဘာတွေလုပ်လဲဘာတွေလုပ်လဲဆိုတော့ပထမတစ်ချက်ကတော့ဟိုကျွန်တော်တို့ဒီ basic certificate ပေါ့နော် Cisco နဲ့ပတ်သက်ပြီး basic certificate လေးတွေရှိထားမယ်ပြီးလို့ရှိရင်ဒီကို blind လာထက်ဆိုင်တော့ကျွန်တော်ကတော့အားပေးတာတော့အနည်းဆုံးတော့ experience လေး2နှစ်လောက်တော့ရန်ကုန်မှာနည်းနည်း3နှစ်လောက်လေးတော့ရှိထားရဲဆိုဒီလာတဲ့အချိန်ကျရင်ကငါဒါကြီးလုတ်ခဲ့ဘူးလေညာဒါကြီးလုတ်ခဲ့ဘူးလေပြောစရာရှိတယ်ပြောစရာရှိတယ်အဲကြောင့်ပို့ပြီးတော့ chance များတာပေါ့နော် experience ရှိမယ်ပြီးနောက်တစ်ခုကတော့ကျွန်တော်အများနဲ့ပြောနေပါ language ကိုဘယ်လောက်ပဲ technical ကောင်းကောင်းဟိုကိုယ် communicate လုပ်ရမှာ english ကိုသုံးရမှာအဲကြောင့်ဒီ reading speaking listening ဒါတွေကတော့ကောင်းနေတော့ပို့ပြီးတော့အဆင်ပြေပါတော့နိုင်ငံခြားသားနဲ့ရှင်နေတဲ့အခါမှာကိုကတိတ်ပြီးတော့မပြောနိုင်ဘူးဆိုတော့ဘယ်သူမှမကြိုက်ကြဘူးအဲ့လိုမျိုးကြတာလေအဲ့ဒါရှိမှာပေါ့နော်ပြီးတော့ဒီ expected salary ကြောင့်ကျွန်တော်တို့ပြောခဲ့ပါတယ်အဲကြောင့်ဒီထက်ဒီထက်ပို့ပြီးတော့ဒီ detail ကိုဒီ networking နဲ့ပတ်သက်ပြီး detail ဟိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုဒီ chat box ကနေကျွန်တော် group repage page chat box ကနေပြီးတော့ပြောလို့ရပါတယ်ကျွန်တော်အချိန်မွေးပြန်ပြီးတော့အကြောင်းပြန်ပေးပါအောင်သိချင်တာရှိသေးတယ်ဗျာဆိုတော့โอเคဒီလိုမျိုးဗီဒီယိုကြိုက်တယ်ဆိုရင်တော့ကျွန်တော်တို့ Facebook page Burmese Guide TV ကို like လုပ်ထားပေးပါ See you guys in next video โอเค bye bye